သာလီဇောပါလို့ဥဇော်နှုတ်ဆက်ပါတယ်ဘောလုံးကတော့ပြပါတယ်ခင်ဗျကျွန်တော်တို့အာယခနိုင်ငံအာယခပြည်ထိကိုဘင်္ဂလီတွေဘလို့ဝင်ရောက်လာသလဲဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးကျွန်တော်ဆွေးနွေးတင်ပြတော့မှာဖြစ်ပါတယ်AT News ဖြစ်တဲ့ကျွန်တော် Fish ကနေပြီးကျွန်တော်ဗြိတိရှကိုလိုနီကဘင်္ဂလီမွတ်စလင်အများပြောက်ဝင်ရောက်လာခဲ့ဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးကျွန်တော်ဒီနေ့ဆွေးနွေးတင်ပြတော့မှာဖြစ်ပါတယ်AT News တည်င်းကိုကျွန်တော်တို့ကြည့်ရှုနေကြတဲ့မိဖပြည်သူများခင်ဗျာကျွန်တော် like ကိုအကုန်သူသိအောင်အတွက်ကျွန်တော် share ပေးစီရှင်ပါတယ်เนาะဒီအချက်မှာကျွန်တော်တို့အမေအဖေလုံးလုံးလေးရပါတယ်ကျွန်တော်မသိတဲ့လူတွေလည်းကျွန်တော်အောက်မှာလာပြီး comment တွေပေးလို့ရပါတယ်เนาะအဲ့ဒီဗြိတိရှကိုလိုနီခန့်မှာမွတ်စလင်เนาะမွတ်စလင်အများအပြားရခိုင်ပြည်ထိကိုဘလို့ဝင်လာကြတယ်လဲဆိုလို့ရှိရင်เนาะကျွန်တော်တို့1980နဲ့5မှာပေါ့เนาะ5တွေဘဒိုမင်းကရခိုင်ပြည်တရိုက်ကိုလိုနီအဖက်သိမ့်ပိုက်ပြီးနောက်ပိုင်းအင်္ဂလိပ်တို့သိမ့်ပိုက်ထားတော့ဘင်္ဂလားနေနဲ့ဆက်ဆက်လာရအင်္ဂလိပ်မြန်မာဆက်ဆံရေးမှာတင်းမာလာမှုဖြစ်ပြီး1824တွေရှင်မြတ်ဘူးကျွမ်းကိုအကောင့်ပြုပြီးအင်္ဂလိပ်မြန်မာပထမစိတ်ပွေဖြစ်ခဲ့ပါတယ်ခင်ဗျာအဲ့ဒီစိတ်ပွေဖြစ်ပြီးတဲ့နောက်ပိုင်းမှာရန်တဘူစာရှုပ်ဖြင့်ချုပ်ဆိုခဲ့ပြီးထောစာရှုပ်အရကန်နဲ့တလင်းသားကြီးဒီအင်္ဂလိပ်တို့လက်အောက်သို့ကြားရောက်ခဲ့ရပါတယ်ခင်ဗျာအင်္ဂလိပ်တို့သိမ့်ပိတ်ထားပြီးဖြစ်တော့ဘင်္ဂလားနေနဲ့တပေါင်းတည်းထိထားရှိသောရခိုင်ဒေသကိုเนาะရခိုင်ကိုအင်္ဂလိပ်တို့သိမ့်ပိတ်ပြီးနောက်ပထမပိုင်းတွင်စီးပွားရေးအရာအကျိုးအမြတ်မရှိသဖြင့်ဘင်္ဂလားဘယင်ခံရဲ့အုပ်ချုပ်ရေးအောက်တွင်ထားရှိခဲ့သည်ကိုတွေ့ရှိရပါတယ်မောင်တော်မျိုးနဲ့ဘူးတိတော်မျိုးနဲ့တို့သည်ကြေပြန့်ရဲ့မြေဩဇာကောင်းသဖြင့်เนาะမြေလွတ်မြေရန်များကိုပန်းဆိုင်ထားရမောင်တော်မြို့နယ်တစ်ခုတည်းမှာပင်စိတ်ပြိုးနိုင်သောမြေအကပ်မှာရှိတ်ထောင်ကျော်ရှိခဲ့ပါတယ်ခင်ဗျာเนาะလူဦးရေမှာ6,480 ခန့်ဦးရှိတယ်ဗျအဲ့ဒီဒေသမှာကျွန်တော်တို့ဘူးတိတောင်နဲ့မောင်တော်မှာရခိုင်လူဦးရေပေါ့နော်အဲ့ဒီတုန်းကကျွန်တော်တို့ဒီအင်္ဂလိပ်သိမ့်ပိုက်တဲ့နောက်ပိုင်းမှာ